ငါပဲထိုင်ရမှာတော့ဘီးဆိုတာကပလင်ပေါ်မှာထိုင်ရပါလေခင်ဗျာဒီပေါ်မှာမှန်ပါဗျာအစောစောကပြောရောပေါ်ဟာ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 ဒီနေ့တနေ့ရှင်မခင်ဗျာရာဇာအင်ဂျင်နီထိန်းတော်မူအောင်ခင်ဗျာတတိထားတော်မူအောင်ခင်ဗျာအဲခွဲမြာအိတ်ခံကြီးရေပြာပုံကိုဘယ်နှပတ်လှဲ့ပြီးမှအဲ့တုံးမမသုံးလေးပတ်တော့လှဲ့ပါဗျာခွဲတော်ပြာပုံကိုသုံးလေးပတ်လှဲ့တာလေငါဘယင်ပလင်ကိုဘယ်နှပတ်လှဲ့လဲဘသူတောက်ကိုယူစားလဲပြောမမဗျာဘယင်မင်းမြတ်ဆိုတော့မူးမတ်ဘောပါတင်တာမတိအမှုတဲရာတိုင်းများရှေ့မှာအကေဒီယာစာချင်းနေမင်းကတော့ကြွားကြဝင်ခံရကြောင်းပါဗျာဩအဲ့လိုလားမမဗျာမမစောစောကပြောရောဗောချင်းနေတိုင်းတိုင်းဘာခက်တာမလို့ဟောဟဲ့ကောင်းကောင်းအနေကကောင်းရလားဟောတော့ကောင်းလို့မရပါဘူးခင်ဗျာဖင်ကတော့အထိုင်ကျနေတာအမှန်ပါခင်ဗျာခင်ဗျာထိုင်ကျဟုတ်ကဲ့ဗောဒီပလီကြီးကအတော့အမြင့်နာกว่าနော်မှန်လားဗလားမှန်လားဗလားဘယ်ရင်ဆိုတာလေအမြင့်မှတိုင်တိကြီးရပါလားဗလားအမြင့်မှတိုင်တိကြီးရပါလားဗလားအဲဟုတ်တယ်ဗောသဘောကျတယ်ကျော်ပလီမလို့ဖေးရတာခံကောင်းအောင်လားကွာအပေါ်နဲ့အောက်ကိုတော့ပြန်မစည်းကြည့်တော့အဲ့ဒါတော့ဖေးစိရှိပဲမတည်ဒီနေရာအစိုးရလာပြီးဘယ်လောက်တာဗောကွာဘာရှိတာလဲဟုတ်တော့ဗျာမကြီးဘူးကြောင်းပါဗျာကောင်းပြီသွားကောင်းပြီသွားကောင်းပြီသွားခမရတို့ကြုတ်တူတိုင်းပြည်မင်းမဲ့တိုင်းပြည်ဖြစ်မှာဆိုလို့သာဒီမင်းလောင်းကိုပင့်လာရတာမင်းလောင်းကကြက်မပြည့်ဘူးဒီကြားထဲကတော့ပျောက်သေးဒုက္ခပါပဲဗျာဟုတ်ပါဗျာဆယ်ပြားလူကြက်မပြည့်စကူချောင်နေတဲ့မင်းလောင်းကိုတော့ထီနန်လွဲဖို့မသင့်ပါဘူးဗျာတို့ရခင်ဖုံးချင်ကန်ရှင်ဘယင်းနေတော့တညတာစိုးစံပြီးမနဲ့မိုးလင်းတာနဲ့မိသေးတို့လူတစ်ခုလုံးမဲ့ပြီးကန်တော်ကုန်သွားတာဒီအယူပေါ်နဲ့ဖြစ်ပါမလားကျောက်ကတော့လေနန်းတင်မပေးပဲနဲ့သူ့ကိုခေါ်လာတဲ့တော်တဲ့ကိုပဲပြန်ပြီးတော့ဘေးမဲ့လှုပ်ပေးလိုက်ပုတ်ကောင်းမဲ့တင်တယ်နော်မှန်နေကြည့်တယ်မှန်နေကြည့်တယ်သူဟာသူယူကြောင်မူကြောင်ခေါက်ကြောင်ဖြစ်နေတာအရင်မကြည့်ဘူးသူ့ကိုနန်းတင်ပေးလိုက်မှခမည်းတော်ကြုတ်တော့အားလုံးမှခေါက်ကုန်ရရင်ခက်မယ်ဗျာသူ့ကြည့်ရတာအိုင်ဂျူနိုင်နေမင်းကြီးတရားဆယ်ပါလဲတင်ပေးလို့တက်မဲ့ပုံမပေါ်ဘူးဗျာအလုံးဘာလဲကြွားဟောအဲ့ဒီခင်ဗျာဘယ်ကြီးကြောင့်နန်းနေလဲကြွလာပါလဲခင်ဗျာညာနယ်ရေးမိန့်စရာရှိလို့ကြွလာရတာပါဘုမေဟုတ်ပါခင်ဗျာတတိယတုံးတော်ဘုမေခင်ဗျာဝင်လာပါမိန့်တော်ဘုစရာရှိတာမိန့်တော်မူနိကိပါဗရာမူနိကိပါဗရာကိစ္စကတော့အခုမင်းလောင်းပေါ်နေတဲ့ကိစ္စပဲဘုမင်းတို့ဟုတ်ပါခင်ဗျာပေါက်ကြိုင်မင်းလောင်းဟာအယူအပေါ်လို့ထင်စရာရှိတော်လေရှေးစုတောင်းကောင်းခဲ့လို့ဖြစ်လျာဘဝတိုင်းမှာဘယင်ဖြစ်ခဲ့တယ်ဝင်မင်းတို့ဘာရသေးကိုယ်တိုင်ဘဝသုံးခုမှာပေါက်ကြိုင်းကိုဘယင်ယူဖြစ်စုံစည်းခဲ့ဘူးတယ်ဟုတ်ပါဗျာယခုဘဝမတိုင်ခင်ဘဝကလည်းပေါက်ကြိုင်းဟာတာဂီကတိုင်းကြီးမှာဘယင်ယူဖြစ်ခဲ့သေးတယ်ဝင်ကြီးရောဝင်လေမြောဝန်တော့ဝန်ဘိုးဗျာမဖြစ်ကြစီနေငါကိုရောမြတ်ညင်း300မှာအယံမဲအိတ်ဆက်တဲ့တွက်စာဖတ်တာတွေများပြီးတွေးမိတွေးရာတွေးမိရာကနေဘာမှမသိတော့တဲ့ဘဝကိုရောက်သွားလို့မေ့စရာရှိတာလေးတွေမေ့ရအောင်မလားမေ့ရအောင်ဗျာအဲ့တော့ဒါကိုဘာနဲ့လို့တလဲတဲ့နဲ့လာထားကြမှာဖေရပေါ့ပုံကိုကဂျုံနဲ့လှုပ်ထားကြောင်းပါဖေရတတ်ပြီကြတော့ကမက္ကမှုနဲ့လှုပ်ရပါတယ်ဖေရဂတိပစ္စာကိုယုံကြည်မှုနဲ့တည်ဆောင်မိကြရပါဖေရအေးဒါမှလေတက်တာဆုတ်တာရှိမှာပေါ့မကောင်းနဲ့ကောင်းနဲ့အယံမိုက်အယံခိုက်ယုတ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 ်မမရောတာအရင်မကြည့်အောင်ဖေဟာအရှင်မင်းကြီးကိုရက်ွက်ထဲကဝိုင်းပြီးအတင်းချနေရတော့လုံးဝမမိုက်ပါဘူးဖေဟာခံစားကိုယ်တော့တက်ဘူးဘာတွေတင်းချတယ်ပြောစမ်းပါဦးဒီယူကြောင်ကြောင်ဘုရင်အုပ်ချုပ်နေတဲ့တိုင်းပြည်မှာတဲ့ကုံစင်းတို့ကတက်ပြီးတက်တက်ပြီးတက်ကြရတာဆိုလို့
谁家的苦的西的路外面的差你们的朋友爸哎买个我不管妈妈不要那包括了你的话妈来了不要嘿也没得不要啊没办法那很要的差你们的朋人们在那边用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 哈哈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 哈ကားလုံးကကဖာကြီးတစ်ခုမှရှိတယ်နိုင်ငံတစ်နိုင်ငံမှာဘယင်ကြီးတစ်ပါးရှိတယ်ဘာလို့ကဖာတွေနိုင်ငံတွေကိုမပြောတာလဲဆိုရင်သူတို့စောင့်မြောင်ရေးတယ်ထင်ပါဆိုလို့ကဖာကြီးတစ်ခုရဲ့နိုင်ငံကြီးတစ်ခုမှာဘယင်ကြီးတစ်ပါးရှိတယ်အဲ့ဒီဘယင်ကအသက်40လောက်ကလေးကဘယင်ဖြစ်တာသူ့ရဲ့ခံယူချက်ကရိုးရိုးလေးပဲငါတို့တိုင်းပြည်ငြိမ်းချမ်းသာယာဖို့အတွက်ငါတို့တိုင်းပြည်ကိုငါတို့အင်းဒီနာချင်းတိုင်းပြည်တွေကကြောက်နေရမယ်ငါတို့အင်းဒီနာချင်းတိုင်းပြည်တွေငါတိုင်းပြည်ကိုကြောက်ရွံ့နေခြင်းဟာငါတို့တိုင်းပြည်ရဲ့ငြိမ်းချမ်းရေးနဲ့လုံခြုံရေးပဲဒီလိုပဲဒီတိုင်းပြည်မှာရှိတဲ့ပြည်သူပြည်သားတွေငါကိုကြောက်ရွံ့နေခြင်းဟာငါရဲ့ငြိမ်းချမ်းရေးငါရဲ့လုံခြုံရေးပဲဒါကြောင့်တိုင်းပြည်ကိုအကြောက်တရားနဲ့ဓာမုတ်ပြီးအုပ်ချုပ်တဲ့ဘရင်သူတိုင်းပြည်မှာရှိတဲ့ပြည်သူပြည်သားတွေနဲ့စစ်တီရဲမဲ့တွေကိုလည်းသူကမှိုင်းတိုက်ထားတယ်စစ်တိုက်ချင်းဖြင့်ငြိမ်းချမ်းရေးကိုထူထောင်ရမယ်ငါတို့တိုင်းပြည်ငြိမ်းချမ်းဖို့စစ်တိုက်ဟဲ့ငါတို့နဲ့အနည်းဆုံးလူတွေအရင်ဆုံးတိုက်ရအောင်တိုက်သူတို့ရှေ့ကနေပြီးငါတို့အခွန်အခါယူမယ်တနည်းအားဖြင့်စက်ကြီးပေါ့အခွန်အခါယူမယ်အဲ့ဒီလိုလှုပ်တဲ့ဘရင်စစ်တိုက်လဲတိတ်တော့အသက်အပြက်လဲတိတ်ကောင်းအင်ပါယာကြီးကလည်းကြီးဒေတာတွေမှာသူ့ကိုအလုံးအဖိမ့်ဖိမ့်တော့အောင်ကြောက်ကြောက်လေလေပျော်လေလေဘရင်ပေါ့အဲ့ဒီလိုစစ်တိုက်လိုက်တာများတခါတခါစစ်ပွဲဖြစ်ပြီးပြန်လာရင်သူ့လက်ထက်ကဒါသွေးညီတွေနဲ့ပင်နေလို့လက်တော်မဖြတ်နိုင်ဘူးပြန်လာတဲ့အခါသူ့မိဖုရားမိဖုရားငယ်တွေကရှင်နှွေးထဲမှာစိန်ပြီးမှလက်ကိုခွာယူရအောင်စစ်တိုက်တဲ့ဘရင်တရက်တော့အဲ့ဒီလိုစစ်ချီတွေ့ဖယင်းတော့လက်မှာမျက်စိလက်လက်မှာဘယ်ကိုရောက်လို့ရောက်မှမသိဘူးတော့တနေရာရောက်သွားတာမြင်းကလည်းရေစာအစားစာငတ်နောက်ဆုံးမြင်းအပြက်ပြီးလက်သေးတယောက်တည်းအပြက်ပြီးဖြည်းဖြည်းချင်းရှောင်ရင်ခလန့်လန့်တနေရာမှာတဲအိမ်လေးတအိမ်တွေ့တယ်ခြံဝင်းလေးနဲ့လှမ်းကြည့်လိုက်တာပန်းပင်သစ်ပင်လေးတွေလည်းစိုက်ထားတယ်ဟာဘာတော့တော်တယ်မှာလူနေတဲ့အိမ်မဲ့လူနေအိမ်ရှိရမယ်ငါ့ကိုကြောက်ကိုကြောက်အောင်မယ်ဒီထက်ကလူသူဝင်သွားလိုက်တဲ့ခြံထဲကိုဝင်ဝင်ချင်းအဲ့ဒီခြံထဲမှာရှိတဲ့တမင်လေးတွေတရယ်လေးတွေယုံလေးတွေကသူ့စီကိုပြေးလာကြတယ်။သူအာဩသွားတယ်။ရောကိုချောင်းနဲ့ကန်ပြလိုက်တယ်။ပေါင်။သူပခုံးပေါ်လာနာမယ်လို့ခြံထဲငှက်ကလေးတွေလန့်ပြီးပြန်ပြေးသွားတယ်။ငှက်ကလေးရဲ့လက်ဆန်တွေကအဲ့ဒီလူကြီးကိုဘလို့လူကြီးလဲဆိုပြီးချီတာ။အပေါ်ကလည်းရောက်တော့ဝင်ခွင့်မတောင်းမဲ့တကားကိုချောင်းနဲ့ကန်ပြီးဖွက်လိုက်တယ်။ပြောင်းဝင်နဲ့ဖွက်လိုက်တယ်။အထဲထဲလည်းရောက်သွားရောဥပြေကတော့ ਨੇ သူကသင်္ခန်းလို့သူ့ကိုယ်သူမသိဘူးအဲ့ဒီသူ့စိတ်ထဲဝိယုံတစ်ခုဝါချင်းချင်းဝိယုံတစ်ခုကိုပခုံးမလွှားထားပြီးတင်းငိမ့်စွာချောပစ်ပြီးထိုင်နေတဲ့ဥပြေကတော့ ਨੇ လူတယောက်ကိုတွေးလိုက်တယ်ဟဲ့လူငါဝင်လာမင်းမသိဘူးလားလှည့်ကြည့်လိုက်တယ်တကားလေးကဘသူတော့ကျုပ်နာမည်တကားလေးမဟုတ်ဘူးပြကျုပ်ကဘယင်းပြငါမင်းကိုမသိဘူးကျုပ်ကိုဘာလို့မသိရမှာလဲကျုပ်ကဒီနိုင်ငံရဲ့ပြည်ရှင်ဘရင်မြတ်ထိုင်အောင်ထိုင်အောင်ထိုင်ပြီးမှပြောကြတာပေါ့ထိုင်ဒီမဲ့တကားလေးဘရင်ဖြစ်စေဆင်းရဲသားဖြစ်စေကြွယ်ဖြစ်စေ
အလုတ်သမားဖြစ်စေအိမ်တိုင်ကိုဝင်ခွင်တောင်းရတယ်ကွယ်မင်းခွင်မတောင်းမဲ့ဝင်ကြတယ်မင်းဘယင်မဖြစ်နိုင်ဘူးဒီလောက်ရိုင်းတာကျုပ်ဘယင်ဒီမဲ့ကြည့်ထားလက်နဲ့ကင်ထားတိုင်းဘယင်လို့ငါကဘယ်လိုလုပ်ယုံရမှာတော့တာတာသမားတွေလည်းလက်ထက်မှာလက်နဲ့ကင်တာပဲလေကျုပ်လက်ထက်ကဓာတ်ကိုရင်းနှီးစိန်ပြီးခမရကျုပ်ကိုဆေးပြပါနေပါဦးမင်းလက်မှာသွေးညီပေးလာကြည်လားကျုပ်တန်းပြငိမ့်ချမ်းဖို့အတွက်ကျုပ်စစ်တိုက်လာလားဘယ်လိုတကားငိမ့်ချမ်းရေးအတွက်ကျုပ်စစ်တိုက်လာလားငိမ့်ချမ်းရေးအတွက်စစ်တိုက်တာအော်စရာအကုသို့စကားပါလားတကားရေရတယ်ဆေးပြမယ်ရင်းနှီးသွားယူတခြားဆေးလက်စတတ်တော့မင်းဟာတာတာသမားမဟုတ်ဘူးမင်းဟာလူသားသမားပဲကျုပ်ကဘယင်ပြလူသားသမားမဟုတ်ဘူးကျုပ်ရေးစားတယ်ကျုပ်ကိုရေးထားတခါလေးခမရဘယင်ဆိုရေတခွက်တော်မပိုင်ပါလားဘယင်ရဲ့လက်စားတတ်တော်မင်းတခါလေးဟာရေတခွက်တော်မပိုင်နဲ့ဆင်းရဲသူတယောက်ပဲဆင်းရဲလိုက်တာတောက်တောက်တောက်ရေတခွက်မတခွက်မောတောက်တယ်ကျဉ်နဲ့ကျုပ်စားတဲ့ကျုပ်ကိုအစားအစာကျွေးပါတယ်။တရားတကယ်တော့ဘယင်းနာမည်ခံထားတဲ့ငတ်မွယွတ်သွနေသူပဲ။ရတယ်ရတယ်တကားစားစီရမယ်။ကျုပ်မဖုံးခင်မှာစားပါ။အာရပါရစား။သူစားတော့ကြည့်ပြီးရဟန်းချစ်နဲ့နေတယ်။အော်ဘယင်းဆိုတာဒီလိုအကုသူတွေနဲ့ကြီးပြင်းရှင်သန်နေတာကိုဘဝလိုထင်သူပါလား။ပလီမော်မှာထိုင်နေတဲ့အယူကိုဘယင်းလို့မြန်ကခေါ်မလား။တွေးနေပြီရဟန်းကနေပါဦးအမောင်ရဲ့တကာရဲ့ဘာကြောင့်စစ်တိုက်ရတာတို့ကျုပ်တို့တိုင်းပြည်ကိုကြောက်ရွံ့နေခြင်းကကျုပ်တို့တိုင်းပြည်ရဲ့လုံခြုံရေးပဲကျုပ်ကိုလူတွေကြောက်နေခြင်းကကျုပ်တို့ငြိမ်းချမ်းရေးပဲဒီမဲ့တကာတကာကိုကြည့်ရတာအများရွေးချယ်တင်မြှောက်ထားလို့ဖြစ်တဲ့ဘယင်မဖြစ်နိုင်ဘူးဘယင်ဖြစ်ချင်လို့အဖေသို့မဟုတ်ဦးလေသို့မဟုတ်အကိုသို့မဟုတ်ညီကိုတွေကိုတပ်ပြီးဘယင်ဖြစ်လာတဲ့သူနဲ့တူတဲ့ကြည့်ရတာခမရဘလလို့တည်တို့တင်းမူရာကိုကြည့်ရင်တည်တာပေါ့ဒီမဲ့ဘယင်ရဲ့အများရရွေးချယ်တင်မြှောက်လို့ဖြစ်လာတဲ့ဘယင်ကဘယင်စည်းစိမ်ကိုကိုယ်ပိုင်လို့မမြင်ဘူးဘယင်ဘဝဆိုတာအများကောင်းစားရေးအတွက်အချိန်တိုင်းကုသိုလ်ယူခွင့်ရတဲ့ပရိဒါသမားကြီးလို့ခံယူတယ်ကိုကိုယ်တိုင်ဘယင်ဖြစ်ချင်လို့အဖေအကိုညီကိုမောင်မွားတွေကိုတက်ပြီးဘယင်ဖြစ်လာတဲ့သူတွေကတိုက်ပြည်ရဲ့ဘန္နာကိုကို့ဖန်တာလို့မြင်တယ်ဘန္နာထိတ်လို့မမြင်ဘူးတိုက်ပြည်မှာရှိတဲ့ပြည်သူတွေကိုကို့ရဲ့ချစ်ချင်လို့မြင်တယ်ကို့ရဲ့အရှင်သခင်လို့မမြင်ဘူးတကယ်တော့ဘယင်ဆိုတာပြည်သူရဲ့အစေအပါဘယင်ဆိုတာပြည်သူအချို့ဆောင်ရွက်ခွင့်ရတဲ့ကုသိုလ်ယူခွင့်ရတဲ့ထွတ်မြတ်တဲ့သူခမရစကားကျုံနားမလည်ဘူးဘယင်နင်ဘာလို့စစ်တိုက်တာတော့ကျုပ်ပြောပြီပဲငင်းချမ်းရဲ့အတွက်ကျုပ်စစ်တိုက်တာလေအေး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 ကဲလာလာလာခဏလေးစင်ခြံထဲလမ်းလျှောက်ရအောင်သူ့လည်းတွေ့ရောခြံထဲမှာရှိတဲ့ယုံကလေးတွေဒရေလေးတွေဖတ်ပြေးသွားတာကဲဘယင်းဆိုသူရေကြည်စမ်းမင်းကိုလေလူတွေမပြောနဲ့လူလိုနားမလဲတိတ်တိတ်ဆန်နေရတော့ဟိတ်တိတ်ဆန်တော့မင်းကိုကြောက်နေပြီမင်းတော့အကုသို့ကြီးတဲ့သူပဲအကုသို့ဆိုတာဘာလဲဗျကျုပ်မသိဘူးငင်းချရဲ့အတွက်ကျုပ်စစ်တိုက်နေကျုပ်ကတိုင်းပြည်သူရဲကခေါင်းငိမ့်မိတယ်ဒီမဲ့ဘယင်ရဲ့ပြောရအောင်မေစားသောဖွယ်ရမြမြည်မြပင်ပြည့်စုံသောသူဖြစ်ပါစေတေလုံငန်ဤပိသအချိန်မှာအာဟာရပြအစာရေစာငတ်ပြတ်ပြီးတေကြရတယ်ဘာစကားတွေလဲဗျာဒီမဲ့အရာရာကိုအမိန်ပေးစေခိုင်းနိုင်တဲ့ရှင်ဘယင်ကြီးများပင်ဖြစ်စေတယ်လုံးကနေအပိဒအချိန်မှာစကားကိုပိပိတတပြောဆိုနိုင်စွမ်းမရှိပဲဝူဝဝဝနဲ့သိဆုံးကြရတယ်။ဘာတွေလဲဗျာ။ဒီမဲ့ဘယင်အရာရာကိုစေစားနိုင်တဲ့ရှင်ဘယင်ကြီးများပင်ဖြစ်စေတယ်လုံးကနေအပိဒအချိန်မှာနောင်ထရီတန်ဝေကတွေကိုရှင်မာပိုက်ပြီးငရဲကိုမျက်ဆောင်ထုတ်ပြီးတေချရတယ်နော်ဘယင်ရဲ့။ဘာတွေလဲဗျာ။ခမဘာတွေပြောနေတာတော့ကျေစံငက်ကလေးကြောက်လို့ထပြေးသွားပြီအဲ့ဒီအချိန်မှာယဟန်ကတွားရင်းနဲ့တွေ့တဲ့တို့တချောင်းကိုကောက်လိုက်တဲ့ဒုတ်ကလေးကိုလမ်းလျှောက်လာရင်ဒုတ်ကလေးကိုမြေကြီးပေါ်ဟိုချစ်တီချစ်ချစ်ပြီးတော့
ဘာပဲလည်းမသိဘူးကွာအမတ်တမဲမေးလိုက်တာဘယင်းကိုသူလည်းအမတ်တမဲကြည့်လိုက်တယ်နင့်စီပင်နင့်စီပင်ဟုတ်ပါမလားကွယ်နင့်စီပန်းလည်းမပွင့်ဘူးတော့နဲ့နင့်စီပင်ရပ်ပြီနင့်စီပင်ဆိုနင့်စီပန်းနဲ့ပွင့်ပွင့်ပွင့်ဘယင်းကဟာရဟန်းဆိုသူအသင်ယူနေလားနေစီပင်ထုတ်လိုက်ရလို့နေစီပွင့်မလားရဟန်းရဲ့နေစီပင်ဆိုပွင့်လေကွာပွင့်လေကွာပွင့်လေကွာရဟန်းဆိုသူတင်းယူနေပြီနေစီပင်ထုတ်လိုက်ရလို့ပွင့်မလားရဟန်းကခေါင်းညှစ်ပြီးပြုံးတယ်မပွင့်မှငါသိတယ်ဘယင်းဆိုသူရဲ့နေစီပင်ကိုထုတ်လိုက်ရလို့နေစီပန်းနေမပွင့်တာငါသိတယ်နေစီပင်ပွင့်ချင်ရင်လိုအပ်တဲ့နေချီပေးပါလိုအပ်တဲ့ရေကြီးပေးပါလိုအပ်တဲ့မြေစီကျွေးပါနေကြီးရေကြီးမြေစီကျွေးရင်ပန်းနေမပွင့်မှန်းနဲ့လို့တားမထားနဲ့အချိန်တိုင်းရင်ပန်းနေသူ့ဖတ်သူပွင့်လာမှာကြုတ်တိတယ်ဘယင်းဒါဖြစ်ဘလို့တုံးနေရိုက်နေတာတော့တင်လဲပါထူတော့နေစီပန်းနေပွင့်မို့ကြုတ်ကိုတုံးနေရိုက်တော့ကအယူလို့ဆွဆွဲတယ်လို့လေငင်းချင်ရဲ့အတွက်လက်နဲ့ကန်နေရဆိုတာတေလဲယွတ်တွနေသူပဲလေပန်းနေပွင့်မို့အတွက်နေချီနဲ့တူတဲ့တရားချင်းမြတ်တာချင်းလွတ်လပ်ခြင်းနဲ့ပေးပါတရားချင်းမြတ်တာချင်းလွတ်လပ်ခြင်းမပေးပဲငင်းချင်ရင်မရနိုင်ဘူးနော်နေချီနဲ့တူတဲ့တရားချင်းမြတ်တာချင်းလွတ်လပ်ခြင်းရေချီနဲ့တူတဲ့တဦးကိုတဦးလေးစားခြင်းလူမျိုးတစုကအခြားလူမျိုးတစုရဲ့ယဉ်ကျေးမှုနဲ့စာပေတွေကိုအပြန်အလှန်လေးစားခြင်းအတိမတ်ပြုခြင်းမရှိပဲငြိမ်းချမ်းရင်မရနိုင်ဘူးဘယင်းဘယင်းတော်ကြောင်သွားပြီဒီလိုပဲမြေစီနဲ့တူတဲ့ရေဝဲသားကဲဆိုတယောက်တယောက်အပြန်အလှန်ကိုချင်းစာခြင်းစာနာတတ်ခြင်းဗြဟ္မစိုးတရားတွေနဲ့လေနေပါမှငြိမ်းချမ်းရေးကိုရနိုင်တယ်တင်တယ်ဘာထူတော်နေစီပန်းနေပွင့်မို့ကြောက်ထုံးနေရတယ်လို့တင်လဲငင်းချမ်းရဲ့အတွက်လက်နဲ့အကောင့်ထဲပေါ်နေတာတင်ယူနေပြီဘယင်း